လက်ရှိ UFC လောကမှာအားလုံးကိုအံ့ဩမြင်တတ်သွားစေတဲ့အချက်အလက်တွေနဲ့ ranking number တွေကို UFC အဖွဲ့အစည်းကတရားဝင်ထုတ်ပြန်လိုက်ပါပြီ။အားလုံးပဲမင်္ဂလာပါဗျ။ Burmese Fight ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီစာရင်းတွေထဲမှာကျွန်တော်တို့ရဲ့မြန်မာ fighter လေး Joshua Van ဟာအဆင့်အတန်းတစ်ခုကိုကြော်ဖြတ်ပြီး pound for pound P4P စာရင်းရဲ့ number 10နေရာအထိတဟုန်ထိုးတက်လောင်းထွားနိုင်ခဲ့တာတွေ့ရပါတယ်။ဒါဟာဘာကိုဆိုလိုတာလဲဆိုရင်လက်ရှိကမ္ဘာပေါ်မှာအကြောင်းဆုံးဆိုတဲ့ fighter တွေထဲမှာ Van ဟာထိတ်ဆုံး10ရောက်စရင်ဝင်ဖြစ်သွားပြီဆိုတဲ့သဘောပါပဲ။တစ်ဖက်မှာလည်းချန်ပီယံဟောင်းပန်တိုဂျာကတော့အဆင့်နှစ်ဆင့်လျော့ကျသွားပြီးနံပါတ်12နေရာကိုရောက်ရှိသွားတာကြောင့်ကမ္ဘာအားကစားမီဒီယာတွေကပရိသတ်တွေကပါဂျော်ရှွာဗန်ကိုထိုက်တန်ချန်ပီယံထည့်လာသူလို့အကိအဝအတိမတ်ပြုလိုက်ကြပြီဖြစ်ပါတယ်။ပန်တိုဂျာနဲ့ပတ်သက်လို့စိတ်ဝင်စားစရာတစ်ချက်ကတော့သူဟာဗန်စီကရှုံးနိမှုကိုဘယ်လိုမှလက်မခံနိုင်သေးတဲ့ပုံစံမျိုးနဲ့ဆိုရှယ်မီဒီယာပေါ်မှာလေ့ကျင့်ခန်းဗီဒီယိုတွေစက်တိုက်တင်နေတာပါပဲ။အထူးသဖြင့်လဲကျသွားတဲ့အချိန်မှာဘယ်လိုပြန်ထရမလဲဆိုတဲ့အခြေခံနည်းစနစ်တွေကိုပြသနေရတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်အငင်ရတော့ဒါတွေကပရိသတ်ကိုပြဖို့တဲ့ဗန်နဲ့မကြေကွယ်ချစ်ဖို့တေးချနေပြီမို့လို့ကြိုတင်ပြင်ဆင်နေတာလို့ပဲမြင်ပါတယ်။ P4P ranking ဆိုတာကစားသမားတစ်ယောက်ရဲ့စွမ်းဆောင်ရည်ဘယ်လောက်ကောင်းနေလဲသူတို့ဝေတာမှာဘယ်လောက်ထိစိုးမိုးထားနိုင်လဲဆိုတဲ့အချက်တွေပေါ်အခြေခံတာပါလက်ရှိမှာတော့အစ္စလာမ်မာခါချက်ကနံပါတ်1နေရာမှာရှိနေပြီးဗန်အနေနဲ့အခုလိုနိုင်ပွဲတွေစက်တိုက်ရယူနိုင်မယ်ဆိုရင်မကြခင်မှာဒီထက်ပိုမြင့်တဲ့နေရာကိုရောက်လာမှာတေချပါတယ်ဂျော်ရှွာဗန်ရဲ့ striking skill တွေကတကယ့်ကိုကြောက်စရာကောင်းလွန်ပါတယ်။ဇာရင်းစရာတွေအရာလက်ရှိမှာသူဟာစုစုပေါင်းထိချက်1566ချက်နဲ့နံပါတ်4နေရာမှာရှိနေပါတယ်။ဒီနေရာမှာတတိထားရမှာကဗန်ဟာ UFC မှာပွဲကစားထားတဲ့အရွယ်အသွက်ကတခြားဝါရင်းတွေထက်ဓများထိနည်းနေပါသေးမှာ။ဥပမာနံပါတ်1နေရာမှာရှိတဲ့ Max Holloway ဆိုရင်ထိချက်3108ချက်ရှိပြီးမြင့်ဗန်နဲ့ရှင်ရင်ပွဲအရွယ်အသွက်က2ဆလောက်ကွာခြားနေတာပါ။ဒါကြောင့်ဗန်တာပွဲအရွယ်အတွက်များလာမယ်ဆိုရင်ဒီမတန်းမှာနံပါတ်1ဖြစ်ဖို့ကတိတ်မခဲရင်းပါဘူး။နောက်ပြီး striking accuracy တိကျမှုမှာလည်း58.40ရာခိုင်နှုန်းနဲ့အမြင့်ဆုံးနေရာမှာရှိနေပြီးသူ့ရဲ့အောက်မှာ Demetrius Johnson DJ က55ရာခိုင်နှုန်းနဲ့ရှိနေတာပါ။ပိုပြီးထူးခြားတဲ့အချက်အလက်တစ်ခုကတော့ဗန်ဟာ10မိနစ်အတွင်းမှာထိုးချက်ပေါင်း8ချက်လောက်ထိထုတ်သုံးနိုင်တာပဲဖြစ်ပါတယ်။ဒါကို10မိနစ်ရဲ့စက္ကန့်60နဲ့ပြန်တွက်ကြည့်ရင်သူ့ရှေ့မှာရပ်နေတဲ့ပြိုင်ဘက်ဟာပြန်ပြ9စက္ကန့်ဒါမှမဟုတ်10စက္ကန့်မှာတစ်ချက်နှုန်းနဲ့လက်သီးတံကိုခံနေရမှာပါ။ဒါကြောင့်လေတာယာနဲ့ပွဲတုန်းကပြိုင်ဘက်ရဲ့မျက်နှာဟာတော်တော်လေးကွဲပြဲပြက်စီးသွားခဲ့တာဖြစ်ပါတယ်။ဗန်ရဲ့အားသာချက်ကတခြားဝီတန်ကစားသမားလေးထက်အများကြီးတာလွန်းနေပြီးသူဟာတစ်ချက်ထိုးခံရတဲ့အတိုင်းမှာ3ချက်နီးပါးလောက်ပြန်ထိုးနိုင်ခဲ့စွမ်းရည်ရှိပါတယ်။ဒါဟာသူကိုယ်တိုင်လက်သီးထိုးတာကောင်းယုံတင်မကပဲပြိုင်ဘက်ရဲ့လက်သီးတွေကိုပါပါနတ်ချောင်းတိန်နိုင်တာကြောင့်ဒီလိုနံပါတ်တွေကိုပိုင်ဆိုင်ထားတာပါအခုလက်ရှိမှာတော့ဂျော့ရှွာဗန်ဟာထိုင်းနဲ့မလေးရှားခရီးစဉ်တွေအပြင်အိန္ဒိယနယ်စပ်ကိုပါတွားရောက်ထိုးအစီအစဉ်ရှိတယ်လို့သိရပါတယ်ဒီခရီးစဉ်ကနေသစဉ်ကဘာတူဝင်းကပရိသတ်တွေဟာမြန်မာပရိသတ်တွေရဲ့အင်အားကိုမြင်တွေ့သွားကြမှာပါဗန်ရဲ့ထူးခြားတဲ့ striking number တွေကသူ့ရဲ့အရေးချင်းကိုတက်တည်ပြနေတယ်လို့နောက်ပိုင်းမှာပန်တိုးဂျာနဲ့ပွဲကိုသာကောင်းကောင်းမွန်မွန်ကြော်ဖြတ်နိုင်လိုက်မယ်ဆိုရင်သူဟာဝေတန်းအားလုံးရဲ့ထိတ်ဆုံးမှာရပ်တည်နိုင်တော့မှာပါကျွန်တော်တင်ဆက်ပေးတဲ့ဒီအချက်အလက်တွေကိုပရိသတ်တွေသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်ထူးခြားတဲ့သတင်းတွေကိုလည်းအမြဲတင်ဆက်ပေးသွားမှာမို့ကျွန်တော်ရဲ့ YouTube channel ကိုလည်းအားပေးထားကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်